ဖိုးမောင်လာပြီ။မိုင်းညိုညင့်ရိတ်လူချေတိတ်၌ရေစိတ်အနာရွာတကားမှကုတ်ကြားကြဲလောင်စီးကြူဟောင်းတော်ဖိုးမောင်လာပြီဆိုကြသည်။ဟောင်းသံရဲ့၍ထက်ကြက်ပေါ်လာအတန်မာကညခါ9000မောင်ဖိုးမောင်သည်ရွာတောင်ချောင်းကပြန်ခဲ့ပြီ။ဖိုးမောင်နန်းကြားကင်းသမားကတကားကြီးအောင်မလွယ်ပေါက်ကိုတယောက်ဝင်သာဖွင့်လိုက်ပါတော့။ယာတွင်အုပ်ဆောင်ဝဲတက်ချောင်းနှင့်ခါဆောင်ကိုကိုင်းငါးပလိုင်ကိုလွယ်တိုင်းပြီးလျင်ရွာသို့ဝင်သည်လူပင်လီလာတစီလာတစီမကြောက်မွေမကြောက်ပဲတယောက်သေးပင်ညမောင်တွင်၌သူလျင်ငားရှာမကြွေးပါကထိုရွာသူသားလူအများတို့ငားဆူငားစိမ့်ငတ်ပေလေစောင်းတညာ၌ချမ်းမြစိတ်အေးလာချမ်းကိုရရွာဘေးကြည်ပြတ်မှောင်နှက်နှက်မှဇီးကွက်ကဩတောက်တဲ့ကြော်စင်ရွာပေါ်လွှမ်းအောင်ကုတ်ကြားဟောင်းသည်ဖိုးမောင်လာချိန်ပါတကားသူဖြစ်တော်ညာခါတပါးတို့တကားဝင်လို့သူမဆူပဲမောင်းကိုထုပါလူစုပါဟိရွာကိုဘေးမှကာကွယ်ကြလောတပြငါအားဖမ်း၍ထားဟုစကားမဆိုဟဲ့အော်ရုံးတွင်ဒိုင်းတုံးဒိန်းတန်ရွာလုံးညံသည်ချောင်းရံပဲ့တယ်ထတရီဖိုးမောင်ညီကုန်းဤတွင်ဆုံးလဲရွာလုံးစိတ်တွင်ဖိုးမောင်ဝင်၍ပဲ့တင်ထက်ကဟီးလဲပါတဲ့ဘဲခါမဆိုစီလင်ကြို့တို့မိုင်းညိုညင့်ရိတ်လူချေတိတ်၌ရေစိတ်အနာရွာတကားမှကုတ်ကြားကြဲလောင်ရမ်းရော်ဟောင်းတော်ဖိုးမောင်လာပြီးဆိုစေပင်မြတူ1963ခုနှစ်မြဝတီမဂ္ဂဇင်း